Alles krass. Oh! Oh! ยายๆๆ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 ๆ
ပါဘူးဒါ fan house လို့ခေါ်တယ်ဟုတ်လေတော့အိမ်ပေါ့နော်မြန်မာလိုပြောမယ်ဆိုလို့ရှိရင်တော့အော်ဒီမှာဆိုလို့ရှိရင်တို့ရဲ့အဲလယ်သမားတွေရဲ့နေစဉ်ဘဝကိုမြင်တွေ့ရတယ်ပြီးရင်တဘူတန်စာကိုစာမယ်အဲ့တော့တကယ်ဘူတန်နစ်တွေရဲ့tradition အစ်စ်အမှန်ကိုကိုယ်တိုင်ခံစားလို့ရရနေရလေပါအဲ့တော့အခုယူတို့ရောစဲဘူတန်နေရဲ့ national sport ဖြစ်တယ် archery ပေါ့နော်မြားပစ်တဲ့ဟာကိုသွား try ကြည့်လိုက်ပါဦးမယ်2 points here, here 3 points. Oh, from there. Yeah. Okay. Where? Where? Have to like just aim first, and then you have to ခုရေတော့ဘူတန်မှာရောက်နေတာဟိုတောင်ပေါ်မှာအပူချိန်က0ကနေပြီးတော့ -2 ထိရှိရယ်ပေါ့နော်အဲဒီကမှဘူတန်လူမျိုးတွေဘယ်လိုရေချိုးကြလဲပေါ့ဒီလောက်အိမ်နေမှာဘယ်လိုသချိုးလဲပေါ့နော်ကိုရီးယားကတော့ရေချိုးဖို့မနေစင်စားတာဒီလိုစီမှာဘူတန်ကြောက်တုံးပူရေချိုးရနေရှိတယ် traditional ရေချိုးရနေပေါ့နော်ဒါအမြဲချိုးရနေရောမို့သူတို့နှစ်ပတ်မှာတစ်ပတ်မှာနှစ်ခါနှစ်ချိန်လောက်ပဲဒီလိုမျိုးချိုးတယ်တကယ်ဒီလိုရေချိုးမဲ့ကြောက်တုံးတွေမီးဖုတ်နေတာပေါ့နော်ဒီလိုမီးဖုတ်တာကခဏလေးမဟုတ်ဘူး၄နာရီကနေ6နာရီထိကြာအောင်ဖုတ်ရတယ်အာခုကနောက်မှချိုးမဲ့လူတွေအတွက်ဖုတ်နေအောင်လို့မြင်ရတာဒီလိုအတွက်ကတော့ sorry ကဖုတ်ထားပြီးရတယ်ဆင်းနေမယ်ဟာ you will get in here future oh my god so get in relax good for us to join back in so it's very good အဲ့တော့ခုနပြောရတာကဒီဘာကြာခြေပြန်ကိုတစ်ဆက်ထဲပေါ့နော်ဒါပေမဲ့ဒီမှာစစ်သားပြားနေတယ်ဆိုတော့ဟာအဲဒီတော့ဒီရဲကိုကြောက်တုံးပူပူရှည်ထည့်လိုက်တဲ့ခါကျတော့ဟိုဘက်ကရေရတယ်ရေလေးပူပူဖြစ်သွားတယ်This is for cleaning. Oh, you must change the water. Oh. When was it started? Long time back. Before we had more shower, but we took bath here. Yeah. People make. Do you have any house or not? Oh, yeah. We keep the house. We don't do that. အဲ့ကျောင်းဖိကြီးရောတော့ဒီကြောက်ပေါ်ကိုပေးပါလေကနေပြောသူတို့ယူလာရဲဘီကြိုင်ပေါ်ပါရဲအဲ့ကြောက်ပေါ်ကင်းနေသူတို့ယူလာရဲတော့သူတို့စီကသေးတွေပဲတုံးနိုင်တာပေါ့နော်ခုကြာရေဆိုတာဆိုတော့1500 1500 1500ဆိုတော့6000ပေါ့တစ်ယောက်ပေါ့တစ်ယောက်ပေါ့တစ်ယောက်ကို6000လောက်ကြီးကြောက်ကြတော့မသေးဘူးပေါ့နော်ဒီစင်းတော့ကအဲ့ဒါကကြာရေချိုးလိုက်အောင်လဲဆိုသူကကြာရေအေးလာပြီဆိုရှင်သူတို့နံပါတ်ကိုပြောလိုက်ဘယ်ဟာအေးနေဆိုတော့ပြောလိုက်ပေါ့နော်ကြောက်တုံးထက်ထဲပေးမယ်ချိုးရဲ့စိတ်ပြေပါဘုံမနော်ချိုးချိုးလာဘုရားတော်မင်းချိုးချိုးပြလို့ပါမင်းရအဲ့တော့အေ
ရင်ဦးဆုံးရေမစိန်ခင်မှာဒီရင်နွေးလေးနဲ့ကို6လောက်ကနေစပြီးတော့တကူလုံးကိုစပြီးလောင်းပေးရတယ်ပေါ့เนาะအဲ့တော့မှသူကအကျောချင်နေပြည်တယ်ပေါ့ပြီးလို့ရှိရင်ဒီကန်ထဲမှာဝင်ပြီးတော့15မိနစ်နိုင်ဝက်ကိုကြိုက်တဲ့လောက်ဒီစိန်လို့ရတယ်ရေကသူကအေးသွားရင်ပြောလို့ဆိုရင်မတော်ုံနဲ့တော့ဒီရေကတော့မအေးဝါဘူးပေါ့เนาะအမြဲတမ်းအဝေးတထောင်လောက်ဖွက်ပြီးတော့ပဲပူပူလေးပဲရမ်းချို့လို့ကောင်းတယ်ဒီကတော့ဘတ်တက်ထဲမှာထိုင်နေပြီမဲ့လေအချိန်လုံးအရင်တွေးလေးနဲ့တော့အပေါ်ဘိုင်းကိုတော့လောင်းနေမှာပဲအချမ်းပြေတယ်ပေါ့เนาะVery good. အခုလောက်ဆိုရင်တော့ Botanist တွေဘလို့ရေချိုးလဲဆိုတာကိုတည်ပါပါတည်တော့ပါဘူးတော့မျက်နှာလည်းကြည့်လိုက်ပါခုနကမျက်နှာလည်းမျက်နှာလည်းမတူတော့လမ်းဟိုပြီးတော့အရင်နှွေးမွေးနဲ့ရတဲ့သူ့ရဲ့အငွေ့နဲ့ဟာအရန်ကောင်းတယ်အရန် fresh ဖြစ်တယ်ပေါ့နော်အဲ့တော့ good ပါ recommend လုပ်ပါတယ်အခုရေတော့ Botanist တွေစားတဲ့ညစာကို local စားစစ်စစ်ကိုစားရတော့မှာပေါ့နော်အဲ့တော့မစားခင်ဒါသူ့ရဲ့ traditional house ပေါ့နော်အဲ့တော့သူတို့ဘလို့နေလဲဆိုတဲ့အိမ်လေးကိုပြတာပါအဲ့ဒါလို့ရှိရင်အဲ့ကဲသူတို့ရဲ့အဲ့ကဲမှာအခန်းလေးအခန်းကြီးရှိရဲ့ဘုံဝေးလေးရှိရဲ့အဲ့ဆိုဆိုတော့ဒီထဲမှာဒီခန်းလေးထဲမှာခဏပွင့်ပြီးတော့အဝတ်စားပေးလဲတယ်ပေါ့နော်အဲ့ကဲအခုတော့ဒါဒနစားမယ်ညောကျောက်ပါလိမ့်မယ်။အခုဒီမှာတင်နာစားမယ့်နေရာပါ။အော်ဒီမှာသူ့ရဲ့ဒါဘယင်နဲ့ဘယင်မရဲ့ပုံပေါ့နော်။ဒီဘုဒ္ဓမာကနေရာတိုင်းနေရာတိုင်းမှာဒီဘယင်နဲ့ဘယင်မတဲ့ပုံလေးရှိရပါတော့နော်။ပြီးတော့သူတို့နိုင်ငံမှာဒီဘယင်နဲ့မိဖုရားရဲ့ love story ရတယ်အရန်ကိုနာမည်ကြီးရယ်ကဘာကြော်ရယ်ပေါ့နော်ယူရိုကိုယ်တိုင်လည်းဒီ love story ကြောင်းလာတာပေါ့ဒီနိုင်ငံမှာဘယင်နဲ့တစ်နှစ်တစ်ခါတော့တိုင်ငံလှည့်လည်လေးရှိရယ်ပေါ့နော်အဲဒီဘယင်ကသူကအင်ရှင်မင်းသားဘဝမှာတိုင်ငံလှည့်လည်ရသူ18နှစ်အချိန်မှာပေါ့နော်တိုင်ငံလှည့်လည်အချိန်မှာဒီမိဖုရားကအသက်9နှစ်သမီးပဲရှိသေးတယ်အဲ့တော့ဒီလိုမျိုးညိုရဲမှာတွေ့အချိန်မှာအဲ့ကလေးလေးကနေပြီးတော့ဒီအင်ရှင်ဆန်မင်းသားကိုသွားပြီးတော့အာမင်းကိုလက်ထပ်နိုင်လားဆိုပြီးတော့ပါပြောတယ်ပေါ့နော်ပြောတော့ဘယင်ကပါပြန်ပြောခဲ့လဲဆိုတော့โอเค तू ले လက်ထပ်မယ်အရွယ်ရောက်ပြီနင့်မလည်းပိုင်ရှင်မရှိသေးဘူးဆိုလို့ရှင်နင့်ကငါလက်ထပ်မယ်ဆိုပြီးတော့ဂရိပေးခဲ့တယ်ပေါ့တော့ဒါပေမဲ့တို့ကဒီဂရိကြောင့်တော့ပြန်ပြီးတော့ဒီကလေးလေးကိုတော့ပြန်ရှာတာမျိုးမဟုတ်ဘူးတို့တက်ရွက်ကြီးလာတဲ့အခါမှာနိုင်ငံသားမှာပညာသင်ရင်းနဲ့မှဒီနိုင်ငံသားတက္ကသိုလ်အကြီးကြီးတွေမှာပြန်ဆောင်တွေ့ပြီးတော့တို့ဖူးစာကိုပြန်တွေ့ရပါတော့เนาะဒီ love story ကလုံးဝကဘာကျော်ရဲ့ love story ပေါ့ဒီလိုလဲဒီအကြောင်းအရာလေးကိုစိတ်ဝင်စားပြီးတော့ဘူတန်ဆိုတော့ទីလာတယ်လာချင်းစိတ်ဖြစ်လာပြီးတော့အခုဒီကိုရောက်လာတာပေါ့เนาะအရန်ချစ်ဖို့ကောင်းပါတယ်ဒါတော့တို့ရဲ့ traditional မီးလုံနဲ့ညာပေါ့နော်မီးပို့ပေါ့ဒါပဲ traditional စစ်စစ်ပဲဒီလိုမျိုး electronic နဲ့ heater မျိုးမဟုတ်ဘူးထင်းနဲ့တကယ်ရေးမှထည့်ပြီးတော့မီးမျိုးထားတယ်ဘူတန်နေရဲ့ so rice wine rice wine this is rice wine with some herbs ဆိုင်ရပါမင်းမဝိုင်ကွက်အချင်းနဲ့ယောက်ျားဝိုင်ကွက်အင်းနဲ့ do you have beer beautiful do you have beer yeah အဲ့ဒါတော့ white bottle တဲ့အာကောင်းပြီ။ဒါကြောင့်ဆန်နဲ့လောက်တယ်ဗျာ။မေးပါဘူးမေးပါဘူး။အရင်မခေါ။အဲ့ဒါချမ်းချက်ပါရှိမတင်ရငါအဲ့ဘူးကြီးကိုနတ်စစ်ကြည့်လို့ဟာကျွန်တော်ပြောပြမယ်။ short skirt ပေါ်ထားလို့ပေါ့နော်။ traditional dress ပေါ်မယ်ဆိုတော့ရှိနေတယ်။ဒီဟာအောင်မှာခြေစုပ်ပဲပါတော့။ပြီးရင်ပြီးရင်ဆက်ကော traditional အစ်စ်ဝတ်ကျင်တဲ့အခါကျတော့ကြက်ချာ။အော်အောက်စားလို့မှကြောက်နေရတယ်သူမ။အရှင်ဝတ်တယ်။ခမင်းရတော့ဒါဆက်လုံးမျိုးပေါ့နော်။ตามมาซะแล้วมันก็ชั้นที่ไปตัวเองเนาะอ่ะสะอาดดูแล้วไอ้หลุมนี้อ๋อโอเคครับแม่จ๋าจ๋าตรงนี้ค่ะโนนี่ป่ะว้าวันต๋าอูตรุ๊ดเนี่ยชีสเนี่ยอ่ะดากระบะจ่อไปเนาะกระบะจ่อตัดไปอ๋อชีสมัชรูมชีสอ๋อโหเดี๋ยวมาแล้วทุกคนอ่ะตรุ๊ดมาชีสถั่วแท้ป่ะเนาะดาก็หมูชีสเนี่ยฉะทาป่ะอันนี้อ่ะเรามาซีเยตั้วเลยเนาะชีสเนี่ยต้องเวลาดีอ่ะชิลิชิลิchili ငါလည်းမြုပ်တီးတော့မြမမငယုတ်တီးရောင်းပါတယ်လို့သူတို့ကလည်းမြဲပါတယ်spicy oh okay i love spicy okay enjoy တော်မယ်ကျဲမှာဘာအောင်အကြိုက်ဆုံးလဲဆိုတော့ဝတ်သားနဲ့မြုပ်ပြီးကြော်ပါပဲဝတ်သားလေးကအကြောတင်းတင်းလေးနဲ့ထုတ်ထုတ်နဲ့စားလို့ပါလားအရွက်ကပါချင်းမောင်းလားဟာမုံရင်ဟုတ်ကဲ့မုံဟင်းကောင်းတယ်ဒီနေရာအပေါ်မပေါက်တော့အမျိုးသက်ဆုံးပြောရရင်တို့ရဲ့အရသာတို့
ျမ်းစာနဲ့တူတယ်။အော်ဒါကတော့ဘူတာရဲ့တကယ်ကို tradition နဲ့အစ်စ်ညစာဖြစ်ပါတယ်။အဲ့တော့ဒီ vlog လေးတော့ဒီမှာပဲပြန်လိုက်ပါတော့မယ်။အဲ့တော့တတပါ